ذا بيننا
ما لون ما بينه من كوريدا بريدا باريدا بالله دو يجي دو يجي يا ما وقتنا تماريتي يا نجوم يجي بارقوا تاوكا ما يبغوا يا رام نجوم يجي بارقوا تاوكا ما يبغوا يا رام نجوم يجي بارقوا تاوكا يجي بارقوا نجوم يجي بارقوا دو يجي دو يجي يا Pravakata kumari siyaare kurikavri ka pariva piyanana yira pa, piyanana hora pa. Nakhi ko jau nasi dhera tauka pari niyaya po, kare ne kanji ko atayya kwaabo ya, piyasi lembane, lebaya leya yana pa pamane, jau nami kanya nani vara maitre, na jau ne yara kwa. Yara nani maitre piyan, kana jau ne ra. ¿Qué es la verdad?
ولكن يجب ان يكون هناك
ما دا بيوك تيري بوالا ياجر بوالا ما تيدو اما جا ما شده ما دانرا ريما ايجي آسو ايجي آسو كان ايجي سين ايجي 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 سين ويجي نامي اوكو بيلي تيلا ايرلو سنيري انا دا ايجي سيني سيني ياري اتيها ما بيوك دالو رومي سرو Yeah.
أنا أبي أقول لك.
ما بعولا
I think that
ဒီကြာလာအရှင်ဘုဂ်ကိုဒီကွာတဲ့သစ္စာတရားနာရတယ်နှလုံးသားနဲ့မှန်တယ်အဲ့ဒီဘုဂ်ကိုကြတော့
آدو را جنهی بند سین جاوی ده نه آره کوا یه نی بلا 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 ويا بيجي يري هارم زي دو جملا نہیں بابو لا مال مو بابو لا مال مو بمن نہیں بابو ما تگا جو رہا دو جا رہا کی بابو میں نے کہا بیٹے کہ بیٹے جاؤ یا ہونے دے کوا میں ملا لو ملا چورا اسے سے بڑا ہی نے ہیمان ہوا ہیمان ہوا دار ہوا تو سا تگا جو نہیں جا رہا تو تو بول سکا نہیں دی تو اے رام جا ہوا نا اے رام تے جا نہیں نارا وے نو گنا کو تم نہیں دے بھی جی نہیں جاؤ ملونے نا مام دو گلا او نارم اگری دا سی ساو میری نام جا نارم تیزا دا نارم دو نای جو تکار کھنا بیا نیدو ہو دا این ممین ایسیو کلی جو اسما کھنا بیاو کی کھنا بیاو دا وہ مورے میں مارے گا تدا باندی دا تو یہ نم جا بولا تو با جا اے جا بانے پیو جو این بیلو نارم دو نای دی خیانے دا مجوز جا بینے ที่มามาบาจิรวาเรเสเรติยาเตนเนนวาระมะเตนิวะเรเมเตนเมเตนมุนเดเจระมาอุปะระเตอะคันอิสระกันเรนะอุปะระนะอุปะระกะบริเนมามะเตยะเนอะติปะระวันติยะเรมะเรอัมมะตะปันเนปิราสระอะโกกะกะเลอุปะมะลุนะอุปะระอิสระดิยะนารมะระดิยะเตสะเตสระวามะเปียวจันติ โอ้ดุขะทุกข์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 ทุก
ဟောဒါပြင်းဒါသိစားပြီးတယ်ဒါသိစားပြီးတယ်လို့ဆိုတော့ဘုရားတော်မတို့အများတို့ဘုက္ကံပါရမီဒီဆရာတော်နှမကောင်းနဲ့တွေ့ရတယ်ဒီမှာဆုံးရတဲ့အယူကြီးတဲ့စိတ်ကြီးတွေယူကြီးတွေတွေ့ရတော့အော်တရပြီးတယ်ဆိုတာသူ့ကြောင်းတော့သူသိတာတော်တော့ကိုသိမသိရတဲ့အရမ်းအာမဇန်ဒူးရတယ်တဲ့သက်တိသာရကနဲ့တဲ့ဥက္ကမလုံးတော့အရာနဲ့တက်ဆိုင်နေပေးတယ်ဒိဋ္ဌိတရားမနာဘဲနဲ့ပြိတ္တာချက်ခွင့်နဲ့မသိဘူးကွာနှလုံးလုံးမှာမှန်ပဲနဲ့လေခန္ဓာကိုယ်ကြီးပြောက်တဲ့နိဗ္ဗာန်ကိုရောက်နိုင်တယ်လို့ငါပြန်ပေါ်ပြီဒါကြပါအဲ့ဒါပြိတ္တာတရားပဲနာတဲ့ပုဂ္ဂိုလ်မှန်ရလေပြန်ပြိတ္တာသိစားကွာနောက်အိစ္ဆကခန္ဓာကြီးနှလုံးမှာမှန်လိုက်တဲ့အခါကျနှလုံးမှာမှန်ကြတာကအနိစ္စကိုအနိစ္စကိုခိုင်းတယ်မှန်တာဒုက္ခကိုဒုက္ခနဲ့နှောင်းနေအနတ္တငါတ္တနဲ့နှောင်းနေအင်းအတုပါကိုအတုပါနဲ့နှောင်းနေဒုက္ခသစ္စာကိုဒုက္ခသစ္စာနဲ့နှောင်းနေနှလုံးနဲ့မှန်သွားလို့ရှိရင်ဥစ္စာပြီးရတယ်ပြန်မလားဒါလေဒါဖြင့်ဘုရားဓမ္မတော်ကအော်သစ္စာတရားကိုနာအဘိဓမ္မကနာပြီးကြတာဣဒ္ဓတ္တအမေမေလို့ဆိုတော့လက်ကိုမရဘူး။အာဇာမောကြီးဆိုတော့ထောက်ဆောင်နေသိစားတော့ကျင်းဥပမာဥပမာတော့ကျင်းနေလို့ကတော့ပြရတယ်ဆိုတော့ငါတို့ကျင်းဒီကမမရပါမလားသိကြမှာပြီးတော့ဆရာမကြီးကကျင်းနေလို့ကတော့ဘုရားတော်မင်းရဲ့နာကြတော့ဘုမင်းကပြင့်နေကြတော့မသိဘူး။ဒါကအာဇာမောကြီးသိစားနေတာကိုနှောင်းတန်းကြည့်တာ။အော်ဒါရာဇဂရာဇဂတိကြပြည့်ရံဒါရဇဂတိကြရံတံခိုးရမဒီဇဂရံကံကဒုက္ခဒုက္ခဆိုတော့တိုင်းဒုက္ခဒုက္ခမှာတော့ဘာမှပြုလို့ဆိုရတဲ့အတွက်ဒီနိုင်နေမှုတော့မှာဒါကြတော့ဉာဏ်နဲ့ကံမှာရောက်ပြီဆိုတော့ဒုက္ခဒုက္ခပြန်လို့လာဘူးဘုရားဘောရာဒုက္ခဒုက္ခလောလောက်တဲ့အခါကျတော့ငါကကကိုနာထားတဲ့တရားလေးကလည်းနားရကမပြောက်ဘူးနှလုံးနဲ့လည်းမှန်သွားပြန်တော့ဥစ္စာသိစ္စာကြည့်တယ်။ဒါကြောင့်အရင်အရင်ကဒီဃာရမတွေရောအလုံးဃာရမတွေသင်ထားတယ်။ဘုန်းကြီးဟောတဲ့ခါကျတော့သင်တာရိုးရိုးမနာကြပါနဲ့လို့ဒီလိုပြောတယ်။နာကဘုန်းကြီးရတဲ့တရားကနာတာ။ဉာဏ်ကခန္ဓာကိုယ်ပြည့်တယ်။ဘုရားကနာပါတော့။ဘုန်းကြီးကဘုန်းကဒါကြတရားတို့သက်သာရင်ဉာဏ်မှပဲလေ။ဘုရား။ဒ
Yeah.